ကျန်းမာအောင်နေထိုင်စားသောက်ရုံနဲ့လုံလောက်ပြီထင်လားဒီထက်ပိုကျန်းမာစေတဲ့နည်းလမ်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုယ်ခံစွမ်းအားတွေအတွက်ဗိုက်တာမင် C နဲ့ဗိုက်တာမင် B အုပ်စုချိုးချပေါင်းစပ်ပ aw ဝင်လို့နေ့ရက်တိုင်းအတွက်ပိုကျန်းမာစေတဲ့ NVC ပီဂရယ်ဆေးတာကာလအတွင်းမြန်မာနိုင်ငံမှာ coronavirus ကူးစက်မှုနှုန်းမြင့်တက်လာခဲ့ပြီးတဲ့နောက်ပြည်သူတွေကျန်းမာသွေးုပ်ဖို့၄ရှေ့လာခဲ့ကြပါပါ မျိုးဗီဇပြောင်းလာကြတဲ့ကိုဗစ်နာဗိုင်းရပ်စ်ပိုးဟာကူးစက်မှုနှုန်းဆဲဆာမြန်လာတဲ့ဆိုပြီးပြည်ချရှင်တွေကပြောဆိုလာခဲ့ပြီးတဲ့နောက်အဲ့ဒီပုံမှာပြည်သူတွေစိုးရိမ်မှုတွေမြင့်တက်လာခဲ့တာပါကိုဗစ်နာဗိုင်းရပ်စ်ပိုးဟာဘယ်လိုပုံစံမျိုးနဲ့မျိုးဗီဇပြောင်းလာတယ်ဆိုတာကိုရန်ကုန်မြို့ဆေးတုပ်စင်နာဥစည်းဌာနာကညွှန်ကြားရေးမှူးချုပ်ဒေါက်တာသဇန်းတို့ကမြန်မာနိုင်ငံနဲ့တိတိကျကျတွေးဆမင်းမြန်ယာမှာအခုလိုရှင်းပြခဲ့ပါတယ်ပင်ဆက်ထားတဲ့ဒီနေကောင်းတို့ပဲအကောင်တို့ပဲနမူနာတွေကိုဆရာတို့ပြန်လှည့်ပြီးတော့စူးစစ်ကြည့်တဲ့အခါကျတော့ဒါတွေကိုဆရာတို့မျိုးဗီဇခွဲထုတ်ပြီးတော့စစ်ဖို့ ဒီတွေငခဲ့ကြတယ်ပေါ့အလုံးဆီအရုနှစ်ပတ်လောက်ကြာပါဆီအရုအပြီထွက်ခဲ့တယ်အဲထွက်လာတဲ့ခါကျတော့ဗာလဲဆိုတော့အခုပြောနေကြတယ်ပေါ့နော်အခုဆီအရုပြောဆီအရုတရင်းသားရှင်လေမှာလေပြောပြီပါဘီဒီမြူးပုကုဆက်နှုံးညံ ਨੇ နော်အဲမြူးမြူးဗီဇအသစ်ပေါ့ဆားကိုပြမှာပြောင်းသွားတယ်ဆီဆီအရုတွေ့ရတယ်ပေါ့နော်အဲတော့ကြံကြည့်ရတဲ့ခါကျတော့ဒီဟာဒီဟိုးဟူဟကပထမအောင်ဆုံးစဖြစ်ခဲ့တဲ့ဒါဗိုင်းရပ်စ်နံပါတ်1ပေါ့လေဗိုင်းရပ်စ်နံပါတ်1ကမြူးဗီဇ ਨੇ ဒီဒီဖေဗရီလောက်လောက်ဗာရေးရပဲသူကတကယ်တော့စပြီးတော့ပြောင်းနေဆီအစ်ပတ်မြန်ဆီတိလာပြီ อ่าเสาร์รุดีอุยวปราแบกก็ซะตีลาไปถ้าเปียงน่ะดิกระโดวายรัสเนี่ยตะบาวะอ่ะแหละตูว่าติ๊บๆติ๊บๆเนี่ยเนาะตูว่าอะบิววีซ่าก็เปียงน่ะเว้ยไอ้เปียงน่ะเนี่ยดีตะคู่เนี่ยเนี่ยบอกตะชา ния มาแหละเปียงดี614น่ะนัมเบอร์614สุดเนี่ยดีวีดีไวรัสเนี่ยโหโหผีฉะไปแล้วซีฉะเลยมั้ยสื่อ28,000บาท29,000บาทเลยอะยาง่ายสิแหละเว้ยไอ้นี่มานัมเบอร์614สุดเนี่ย ния มาเสาร์รุกูบอกๆอยู่เนี่ยดีสุดเนี่ย အဲ့လို G ကိုကြောင်းသွားတယ်ပေါ့နော်အမျိုးマイナス6လေးကြောင်းသွားတယ်ပေါ့အမျိုးマイナスကြောင်းနေပါလေလို့ပြောတာပေါ့အဲ့တော့အဲ့လိုကြောင်းသွားခြင်းသည်တခြားသောကြောင်းတာလေးအနည်းငယ်ရှိမှာဒီကြောင်းခြင်းကကြာတော့ပထူကြရလဲဆိုတော့ဒီ virus ပိုးရဲ့ကူးစက်နိုင်စွမ်းပေါ့နော်အခု infectivity စီရတို့ခေါ်တာပါလေကူးစက်နိုင်စွမ်းပူပြီးတော့များသွားတယ်ပေါ့နော်အဲ့ဒီပညာရှင်တွေကအမြဲတမ်းစမ်းသပ်တဲ့ခါမှာစီရတို့ဟို3.5 x 10 9ကူးစက်ွယ်သူကြတော့10ဆာပေါ့အဲ့လိုမျိုးပြောကြတာပေါ့အဲ့တော့အဲ့ဒီအဲ့ဒီအထောက်ထားတွေရလဲစီရတို့ပြောနေတာ Okay ဒါသည်ဟန်လားဆင်ဆာလောက်တီကိုကူးစက်နှုံးဉာဏ်နဲ့ virus <im> sport <inä> ကိ However, clothes, as well as them, ုကြောင်းသွားတာပေါ့เนาะကြောင်းသားကြီးပေါ့အဲ့ကြောင်းကြီးရဆရာပြောခြင်းနဲ့ဒီဒီပွိုင်းကတော့အခုအခုမှကြောင်းသွားတာတော့မဟုတ်ဘူးဟို favorite လှလောက်တဲ့ကဘာမှာစပြီးတော့ကြောင်းနေတာတဖြည်းဖြည်းတဖြည်းဖြည်းနဲ့တခြားနိုင်ငံနိုင်ငံများစွာမှာလည်းကြောင်းနေတာပေါ့เนาะအခုအချိန်မှာဆိုဘယ်လိုပြောလဲဆိုတော့ဆရာတို့ဒီ sample ဆရာတို့ကဘာမှာအခုဖြစ်နေကြတယ်ဒီ नमू နာတွေအားလုံးရဲ့เนาะ98%ရာခိုင်နှုန်းဆိုတော့အတော်လေးကိုအားလုံးနှီးပါသည်အခုဆရာတို့ပြောပြောနေတယ်ဒီမျိုးစပ်တစ်ကိုကြောင်းသွားပြီလို့เนาะမျိုးစပ်တစ်ကိုပြည်စော်တို့မြန်မာနေပြတ်ကိုကြောင်းသွားပြီလို့ဟိုပြနေတယ်ပေါ့เนาะ အဲ့တော့ဒီလိုမျိုးကုဆတ်လို့မြန်မြန်လည်းပဲဘာဒီလိုမျိုးဖြစ်တဲ့အခါကျတော့အဲဆရာအလုံးဒါအလုံးဟိုပြည်သူတွေလည်းစိတ်ပူကြလိမ့်မယ်လို့ထင်ပါရနော်အဲ့တော့တကယ်တော့ကုဆတ်လို့မြန်တယ်ဆိုတဲ့အခါကျတော့သူဒီကုဆတ်နိုင်တဲ့ရောဂါအမျိုးရေကလည်းဖြစ်တယ်ကုဆတ်လို့မြန်တာကြောင့်မလို့လည်းဒီကုဆတ်လို့မြန်တာကြောင့်မလို့ကုဆတ်နိုင်ဆိုတာပုံပြီးများတာကြောင့်မလို့ပြည်သူများကတော့ဒီပိုပြီးတော့เนาะတတိထားဖို့လူလာတာပေါ့နော်နိုင်ငံတွင်းမှာပြည်ရင်ကုဆတ်လို့လ ුණ နိုင်တယ်ပြည်နယ်တွဲရှိတာရတဲ့ဩဂတ်စလာ26ရက်နေ့ကနေဒီကနေ့ဩဂတ်စလာ26ရက်နေ့အထိဆယ်ရက်တာကာလအတွင်းမှာ ကိုဗစ် -19 တေပြုတ်လိုນາအယောက်100ရှစ်နေခဲ့ပြီး၊ရခိုင်ပြည်နယ်အတွင်းမှာကူးစက်မှုအများဆုံးဖြစ်နေပါတယ်။ရခိုင်ပြည်နယ်မှာဖြစ်နေတဲ့ကိုရိုနာဗိုင်းရပ်စ်ပိုးဟာကူးစက်မှုနှုန်းမြန်တဲ့ဗိုင်းရပ်စ်အစင်ဟုတ်မဟုတ်ကိုစစ်ဆေးနေပြီးမကြာခင်မှာအများပြည်သူသိရှိနိုင်အောင်ထုတ်ပြန်ပေးသွားမယ်လို့စည်သူစင်နာဥက္ကဋ္ဌညွှန်ကြားမှုချုပ်ဒေါတာစောတန်းထောက်ကပြောစုခဲ့ပါဗါတယ်။အဲ့တော့ဟိုဆရာတို့အခုစစ်တွေမှာဆိုရင်ဆရာတို့နော်ပြည်တွင်းကူးစက်မှုတွေကတော်တော်လေးဒီတော့တိမ်မှာများလာတာတွေ့ရတယ်နော်။အဲ့ဒီလိုလည်းဆရာတို့မှာဆိုရင် ကျမိုင်းအားသာဝန်ကြီးဌာနလုံလုံလှထိုက်တာအစင်စင်ပေါ့လေလှောက်ဆောင်နေပါပြီเนาะအဲ့လိုလှောက်ဆောင်ရဲ့နေရမှာဆိုရင်ဆရာတို့ဒီလိုမျိုးကုဆတ်မှုမြန်နဲ့အခုကနဆရာပြောသားတယ်ပေါ့မျိုးမျိုးဗီဇပြောင်းသွားတဲ့ဗီဇများဖြစ်နေမလားဆိုတော့ဆရာတို့ဒီစစ်တွေရ Sample တွေဆရာတို့စုဆောင်ထားပြီပါပြီအဲ့ Sample တွေဆရာတို့ကနေပြီးတော့ဟိုသူ့သူ့လောက်ရမယ်အစင်စင်တိုင်းပေါ့เนาะပိုးတွေတွေ့တဲ့အပေါ်မူတည်ပြီးတဲ့ခါကျたらဆရာလောက်ရမယ်အစင်တွေဆရာဆက်လက်ပြီးတော့လှောက်ဆောင်နေပါဗါတယ်ဆရာအများမကြခင်မှာပဲဆရာတို့ဒီပိုးဒီကုဆတ်မှုမြန်နဲ့ပိုးဟုတ်ဒီမဟုတ်ဒီဆိုတော့ဆရာတို့မကြခင်မှာပဲဆရာတို့ ဖြစ်တခုပေးနိုင်မှာဖြစ်ပါ။အဲ့အတွက်ကိုလည်းဆရာတို့လူဗတ်တရားဌာနဆီဆက်လုံးအကျိုးစားပြီးတော့လှူဆောင်နေလို့တော့အတိပြေခြင်းပါတယ်နော်။လက်ရှိမှာရခိုင်ပြည်နယ်အတွင်းကမြို့နယ်တွေဖြစ်တဲ့စစ်တွေကြောက်ဖြူအန်းတောင်ကုန်းနဲ့တန်ရွဲ့မြို့နယ်တွေကို stay at home မြို့နယ်တွေအဖြစ်သို့အကကသတ်မှတ်ထားပါတယ်။ဒါ့အပြင်ရခိုင်ပြည်နယ်ကနေတခြားဒေသကိုခီးတွားလောက်ခွင့်တွေကိုလည်းကန့်သတ်မှုတွေလှူဆောင်ထားပါတယ်။အခုလိုအနေထားရောဆရာတို့ကုသနှုန်းမြန်နယ်ဆိုတာလည်းတကယ်ဦးထောက်ပံ့ထောက်ထားလာလဲတွေ့တယ်။ဒါခါ เจ้าနိုင်ငံနေနေနိုင်ငံနေနေနိုင်ငံနေနေအခုဒုတိယလိုင်းပေါ့နော်သူခန်းစားနေရတယ်လို့စัญญาထားနေနိုင်ငံနေမှာလဲသူတို့မှာလဲဒီကုဆတ်လုံးမြန်နေတာဟာတွေ့နေရပြီထို့ကြောင့်ဒီလူမျိုးအဖြစ်ပြောင်းမဖြစ်လာရအောင်ပေါ့နော်ဆရာတို့ပြည်သူပြည်သားများအလုံးကတော့စမှတ်ထားနေစည်းမျဉ်းစည်းကမ်းတွေကိုနော်တိတိကျကျနေနော်လိုက်နာပြီတဲ့ခါကြတော့ရကင်ခါလက်ပူပြီးတော့တတိရှိပြီးတော့ပေါ့နော်စူးစားပြီးတော့စည်းကမ်းတွေလိုက်နာကြမယ်လက်တွေမှတ်မှတ်လက်တွေစေးကြမယ်နော်နမတ်စီတတ်ကြမယ်မလူဘဲနေအပြင်းကိုမထွက်ကြပါနဲ့နော် 社会変乱隊員が被拘でらまかべ、女魔隊員も被拘りでぽっぽささまに逃亡ね。チェンバイイね、アザクンジーターナイに緩じゃじゃってこう踢炸さไล่なじゃぶ。နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်がタイトーン踏ばれ。August 25年にま要請たれ脱壊 नमूना すすす包2300個失せけやま、Covid-19 インタビュールナ、要的を追撃けばれ。ダハ民間人間隊員とま定やだカラーとセンジェに追撃けだしてばれきます。